ကျွန်တော်အခုကဒီအခုကျွန်တော်အချိန်မှရောက်နေတဲ့ဘုံကကျွန်တော်ရန်ကုန်ကရောက်ခမလေးပြီးတော့ကျွန်တော်စားဖို့အတွက်ဆိုပြီးတော့နေမကောင်းတဲ့ဂျာတွေကကျော်ပေးလိုက်တဲ့ပါဆယ်ပေါ့နော်အဲဝယ်ပေးလိုက်တဲ့ပစ္စည်းလည်းပါတယ်အဲကျွန်တော်ခုနကသွားယူခဲ့တာသွားယူတဲ့ဗီဒီယိုကပြင်လို့မရဖြစ်ဘူးဗျာသူကဒီထဲမှာအဲ့လိုပါဆယ်ထဲမှာဘာတွေပါလဲဆိုတာကျွန်တော်တစ်ချက်ဖောက်ကြည့်ခြင်းလို့ပေါ့နော်အော်တူတူဖောက်ကြည့်အောင်ပေါ့နော်ပါဆယ်ကတော့ဟိုမှာတော့ဟိုကျွန်တော်ဖောက်ထားတယ်ပေါ့နော်သွားယူတဲ့နေရာမှာပါလဲဆိုတော့ဟိုနည်းနည်းပါးပါးကိုယ့်ပစ္စည်းမှန်လားမမှန်လားစစ်တဲ့ပုံပေါ့နော်အောက်မှာတော့ဟိုအแทဘုံကတော့ကြည်ပဲအောက်မှာဘာတွေပါလဲဆိုတာကျွန်တော်မသိသေးဘူးမတူတူကြည့်ရအောင်နော်โอเคကျွန်တော်တချို့ဟာတွေကတော့ကျွန်တော်ဘာသူထည့်ပေးလိုက်တာလဲဘာညာတော့ကျွန်တော်နည်းနည်းသိတဲ့ဟာတွေတော့ပြောမှာပေါ့နော်ဒီမှာအာလူကျော်ကျွန်တော်အာလူကျော်ဆောင်းလိုက်ကြိုက်တယ်အာလူကျော်ထည့်ပေးလိုက်တယ်ဒါကြောက်ပြောင်းอ่ะပေါ့နော်ကြောက်ပြောင်းဆိုတာဒါကြောက်ဆယ်อ่ะအတိညမလေးတယောက်ထည့်ပေးလိုက်တာပေါ့နော်အာလူကျော်ပြီးတော့အားပြကြောက်ပါမင်းသားကြီးအားပြကြောက်စပွန်ဆာမဟုတ်ပါဘူးမေဝယ်ပေးထားပါပါကြောက်ခမပါအားပြကြောက်အားပြကြောက်ဆောင်းမိုက်တယ်ပြီးတော့ကျွန်တော်ကအော်ဒါငမုတ်ကြောက်ကျွန်တော်ကိုကျွတ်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 ကျွန်တော်အရင်ရိုက်တယ်ဗျာအဲ့တော့ငမုတ်ကြော်လေးလည်းထည့်ပေးလိုက်တယ်ကဲလာပါပြီဒါအမေကြော်ပေးတဲ့ဟာပါအမေကြော်ပေးလိုက်တဲ့ကြောက်ထင်တယ်ဟွာဘယ်လိုခေါ်ငရုတ်တီကြော်နော်ငပိကျက်ငပိကျော်ကြာငပိကျော်ရေငါတတိလေးတွေကြော်ထားတဲ့အကျော်တွေဒီထဲမှာပါ and then ကျွန်တော်ဒီမှာဗျာဟိုဟာငပိရင်နဲ့ဗာနဲ့တုတ်စားဖို့အတွက်ဂရက်ချင်ရယ်ငပိတောင်းဘူးရယ်ညာဂရက်ဟောဆောင်းမိုက်တယ်ဂရက်ချင်အများကြီးပဲ1 2 3 4 5အပီတောင်းဖို့နှစ်ဘူးပဲဂရက်ချင်ရယ်ကျေးဇူးပါကောင်းကောင်းတုံးချပါမယ်ကောင်းကောင်းစားပါမယ်ဒါလည်းအာလူကျော်တွေပါပဲအာလူကျော်အာလူကျော်တွေအာလူကျော်တွေအာလူကျော်ရှယ်ပဲအာလူကျော်မိုက်တယ်စောင်းရမ်းကြိုက်တယ်အညာဘက်ရုပ်ရှင်ကြည့်ရင်လည်းစောင်းရမ်းဖီးပဲအာလူကျော်ရေညမာလေးပေးတာလားမသိအဲကြောက်ပြောင်းကညမာလေးပေးတာဒါငပီတောင်းငပီတောင်းပါကျေးဇူးတင်ပါတယ်မေကျေကျေခရက်ချင်တင်ပါလေပါပြီးသွားရင်အဘဲကြောက်ကုံသွားရင်ငရမ်း6ပုတ်စာရရဒီမှာငပိရေကြိုပါဒီတိုင်းဘာမှလုံးဆောင်မလို့ဗျာမိုက်ခရိုဝေးဖလိုက်ရင်ရတာကွာမိုက်ခရိုဝေးလည်းဒီတိုင်းပူတဲ့အရာတွေဖောက်ပြီးထည့်လိုက်ရဟုတ်တယ်နော်အရင်စားကောင်းတယ်အဲ့ဒါနဲ့ဂရက်ချင်လေးနဲ့ကတိဝိကာညာဒါကတော့နှစ်ပြန်ကြော်ရယ်လက်ဖက်ရယ်ပဲပုတ်ရယ်ဖြစ်ပါတယ်ကြိုက်ပါတယ်တခါကျရင်ဝက်ကလေးဟင်းမချက်တဲ့ချိန်ကြရင်ကျွန်တော်ကလက်ဖက်တော့လေးနဲ့လက်မြန်းလေးအောင်တူတူစားနော်။ yeah ဒီမှာရောက်ခမမေလောက်ပေးတဲ့ငါ6ကြော်ပါ။မင်းဘာငါ6လဲ။ငနေတူ6ကြော်ရယ်မုံငင်းချင်ရယ်ပါ။မုံငင်းချင်လည်းတူတခြားလောက်ဘယ်စုံ6ကြော်ပါပြီးသွားတယ်။တခြားလေးလောက်ပေးထားပါတယ်။
你们刚才家里啊，老辈也多，这都点嘛的。他马来西亚那边就那罗很吃，我给你吃的都臭很的嘛，太巴嘞。他开家呢，马来西亚那边那路啊，标的吧，流沙吧嘞。好不呢？在马来西亚那边，好不了没有吃啥，然后不摘的。白木，这也算这木的半年吧喏。大把呗，爸妈没洗了吧？不啊。老老实实吧，嘞，就吧。接着的嘛嘞，在那哦，在那路米达都没事的，在杭州过，米达都奶奶他们比较老辈的，在那也没嘛办法，米达都哦，没嘛呢，不得的。你给我忙嘛嘞，阿龙阿龙，接着的嘛嘞。video อ่ะเดี๋ยวเราไปโอเคจะเอาวิดีโอจีเมลูรีโอเลยเจ๊ดูเต็มมาเลยไม่ตัวมาสู้รู้ปะอ่อนจะได้